အချိန်ဖြုံးညင်းနဲ့အချိန်သုံးညင်းအချိန်ကိုအသုံးပြုတာလားတို့မဟုတ်အချိန်ကိုဖြုံးတာလားလို့ရှင်သူကြီးတွေကအချိန်ကမတ္တမတ္တမူကြီးမာတယ်လို့ဆိုပြီးတော့အချိန်သည်ရွှေအချိန်သည်ငွေလို့ဆိုကြတာကိုကြားဘူးတဲ့ကောအချိန်ကလာဟာမတ္တမတ္တမူရှိတယ်လူတိုင်းလူတိုင်းမှာအချိန်ဆိုတာရှိနေတယ်မရှိဘူးလို့ပြောတာဟာတော့အချိန်ကိုမျက်ကွယ်ပြုတာပဲဖြစ်တယ်အချိန်တွေကရှိတယ်သို့တော့အဲ့ဒီအချိန်တွေကိုဘယ်လိုအသုံးချသလဲဆိုတာကအရေးကြီးဆုံးပဲပေါ့ဒါကြောင့်မို့အချိန်ကိုသုံးတာလားအချိန်ကိုဖြုံးတာလားလို့ကိုယ့်ကိုစဉ်းစားကြည့်တဲ့အခါမှာတမိုးရှိတဲ့အချိန်အချိန်ကတမိုးရှိတယ်ဆိုပေမဲ့လို့အဲ့ဒီအချိန်တွင်းမှာလုတ်ကိန်ရရှိလိုက်တဲ့အရာကသာတမိုးလို့ပြောမှာဖြစ်တယ်အချိန်ဆိုတာကန့်သတ်ထားတဲ့နေထားတစ်ခုသာတယ်လူတွေသတ်မှတ်ထားတဲ့ကာလတစ်ခုသာနဲ့ဖြစ်တယ်အဲ့ဒီကာလတစ်ခုဆိုတာအမြဲတမ်းရွှေရှားနေတာဖြစ်တယ်မြည်ရည်များသည်ထက်ကနေပြီးတော့စီစဉ်လာပြီးတော့ရွှေရှားနေတယ်လို့ပဲအချိန်ဆိုတာလည်းပဲရွှေရှားနေတဲ့အရာဖြစ်တယ်အချိန်နဲ့တပြေးညီလုံနိုင်တယ်ဆောင်ရနိုင်တယ်ဆိုလို့ရှိရင်တော့အဲ့ဒီအချိန်အတွင်းမှာကြီးမားတဲ့ရလက်တွေတစ်ခုရရှိလိုက်ဒါအချိန်ကိုသုံးတယ်လို့ပြောကြတာအဲ့လိုမဟုတ်ပဲနဲ့ဘာတစ်ခုမှမရလိုက်ဖက်နဲ့အချိန်တစ်ခုဟာအကုန်ဆုံးသွားတယ်အသုံးပြုရင်လည်းအချိန်ဆိုတာအကုန်ဆုံးမှပဲဒီတိုင်းနေရင်လည်းအချိန်ဆိုတာအကုန်ဆုံးသွားတာပဲဘယ်လိုပဲဖြစ်ဖြစ်အချိန်ကာလတစ်ခုဟာလွန်မြောက်သွားတာကြီးပဲဖြစ်တယ်ပေါ့အဲ့ဒီမှာအကျိုးရှိမရှိဒီနှစ်ခုနဲ့ကြီးလိုက်တဲ့အခါသဝတုလူတွေသတ်မှတ်ထားတဲ့နေထွက်နေဝင်နေထွက်တဲ့အချိန်ကနေစပြီးတော့နေဝင်တဲ့အချိန်တစ်ခုတဏိတာကာလဖြစ်သတ်မှတ်ထားနေဝင်သွားပြီးတဲ့နောက်တည့်နေထွက်မဲ့အချိန်ထိအောင်ရအဖြစ်သတ်မှတ်ထားတယ်နေနဲ့ညရှင်းရှားပြောင်းလဲနေတဲ့အရာတစ်ခုပေါ့နေအခါမှာနေအောင်ထွက်ပေါ်လာပြီးတဲ့နောက်တရွေ့ရွေ့ပြောင်းလဲပြီးတော့သွားတော့နေဝင်သွားသည့်ထိအောင်အချိန်ဟာရွေ့ရှားသွားတယ်အဲ့ဒီအချိန်ပိုင်းမှာကိုယ်ပါရလိုက်တယ်ဘာလုံးလိုက်တယ်အကျိုးရှိတဲ့အရာလားအကျိုးမရှိတဲ့အရာလားလို့အဲ့ဒါကိုအမြဲတမ်းစဉ်းစားပြီးတော့အကျိုးရှိတဲ့အရာကိုရလိုက်ပြီဆိုရင်အချင်းကိုသုံးချတယ်လို့ပြောမှာဖြစ်တယ်။ဘာတမို့မှမရလိုက်ဖက်နဲ့တဏိတာကုံဆုံးသွားရင်ဒါအချင်းဖြုံးခြင်းလို့ပြောတာဖြစ်တယ်။ဘယ်လိုပဲနေနေဒီဘဝအချင်းကလားဆိုတာကုံဆုံးသွားတာဒါလည်းဖြစ်တယ်ပေါ့။ဒါကြောင့်မို့ရသော်ပြားကဟောရတဲ့မယ်ကာလောကတတိဘုဒ္ဓနိဒ္ကာလဆိုတာအချိန်အချိန်ခါဟာတတဝါတွေကိုစားပစ်နေတယ်လို့သုံးတယ်။တန်ကြီးစားတဲ့တန်ဟာတဖြည်းဖြည်းပါပြီးနောက်ဆုံးမှပျက်စီးသွားတဲ့သဘော။တန်ဟာတန်ကြီးတက်လာရင်အဲ့ဒီတန်ကြီးကတန်ကိုပြန်စားတာဖြစ်တော့ကြောင့်တဏ္ဟာပျက်စီးသွားတယ်ထို့တူပဲတရဝါရီဟာအချိန်ကာလအတွင်းမှာဖြစ်ပေါ်နေကြတဲ့တရဝါရီကိုအချိန်ကာလကစားပစ်နေတယ်လို့ဝါမျိုးနေတယ်လို့သူတို့ဆိုတယ်။ဘာကြောင့်လဲဆိုရင်အချိန်ကာလတစ်ခုအတွင်းမှာတတ္တဝါတွေရဲ့ပြောင်းလဲမှုတွေဟာများစွာဖြစ်တယ်။လူတွေဆိုလို့ရှိရင်လည်းလူပြိုရာကအုံမင်းရင်ရောသွားကြတယ်
ari soyo dwajare. Elu ya, jinyo dwaya gani, nausong, kanagoji piun le biro. Nausong, chengu yamshi dwara ni upchete. Darwari ye adeha, chengne tamma biro, thara apchen dwaja. Nesin nadai pyoja vi, benen ni dale, benen la dale. Nala da gani, nala da. ပြောင်းလဲလာအချိန်ကစားသွားတာတနစ်သားဆယ်နှစ်သားနှစ်20အဲ့ဒီအနေငါးဆယ်60ခုနှစ်ဆယ်80ဆယ်ဆိုပြီးတော့အချိန်နဲ့အမြတ်တူရီရဲ့ခန္ဓာကိုယ်ဟာပြောင်းလဲပြီးတော့တုတ်တယ်လာတာမဟုတ်ဘဲနဲ့ဆုတ်ယုတ်သွားတာဒါဖြစ်တယ်ဘာဒါကြောင့်မို့ဦးရေဆိုတဲ့စကားလုံးကိုပါဠိလိုကစရာလို့ခေါ်တယ် စရာကိုအတိဘယ်ဖွင့်ဆိုတဲ့အခါမှာစရာဝေယောဟာနေမိအရွယ်တွေဆုပ်ယူသွားတာကိုတို့ဆိုတယ်။နုပြိုတဲ့အရွယ်ကနေပြီးတော့ရှင်းလာတဲ့အရွယ်ရှင်းလာတဲ့အရွယ်ကဥမင်းသွားတဲ့အရွယ်ဥမင်းသွားတဲ့အရွယ်ကနေပြီးအာရင်ကုန်ခန့်ပြီးအိတ်ရဲမှာဘုံဘုံလဲသွားတဲ့အရွယ်အဲ့လိုအရွယ်တွေဟာတစ်ခုပြီးတစ်ခု ပြောင်းလဲပြီးတော့ပြုတ်လဲကြဆင်းပြီးတော့သွားတာအချိန်တွေကတရဝါရီကိုစပစ်နေတယ်ဆိုကာလောကတတိဘုဒ္ဓနိကာလောအချိန်ကာလဆိုတာဟာဘုဒ္ဓနိတရဝါရီကိုကတတိစာမြူ၍နေဤအချိန်တွင်မှာဒုရယာသေဆုံးသွားကြပျက်စီးသွားကြ တပ္ပဏိဝသဟဒနာတရဝအလုံးကိုစားမြူတာဟာသူကိုယ်သူလည်းပြန်ပြီးတော့ဖြစ်စည်းသွားတယ်အချိန်ကာလတစ်ခုဟာသူကိုယ်သူဖြစ်စည်းသွားဆိုပါစို့လူတွေရဲ့အသက်ကိုယ်သာလဲလူတွေကိုယ်သာအချိန်ကာလတစ်ခုကိုကုန်လွန်စေတာမဟုတ်ဘူးအဲ့ဒီအချိန်ကာလတစ်ခုဟာလည်းပဲဆွေယူသွားတယ်ဥပမာမယ် နေတွေ့တဲ့အချိန်ကနေနောက်ပြီးတော့နေတက်တဲ့အချိန်ရောက်တယ်နေတက်တဲ့အချိန်ကမွန်တီးတဲ့အချိန်ရောက်တယ်မွန်တီးတဲ့အချိန်ကမွန်ရင်အချိန်ရောက်တယ်အဲ့ဒီကနေပြီးတော့နေဆောင်သွားပြီးနေဝင်သွားတဲ့အချိန်ကိုရောက်တယ်ဆိုအချိန်ကလည်းပဲရွေးရှားပြောင်းလဲနေတာဖြစ်တော့ကြောင့်သူ့ကိုလည်းသူပြန်စားပြစ်တယ်လို့အထိပ္ပယ်ရတယ်။တရဝအလုံးကိုမိမိအချိန်နဲ့အတူတကွ အချိန်ဟာဖြည့်စည်းပြနေတယ်။ယောစကာလကတော့ဘူတော့သဗ္ဗုဒ္ဓပစိနေပစိ။အချိန်ကိုပြန်စားနိုင်တဲ့ပုဂ္ဂိုလ်ကမှအချိန်ကိုသုံးချတဲ့ပုဂ္ဂိုလ်လို့အချိန်ရဲ့စားမြူခြင်းကိုဝါမြူခြင်းကိုခံရတဲ့ပုဂ္ဂိုလ်တွေဟာအချိန်ဖြုံးတဲ့ပုဂ္ဂိုလ်လို့သူတို့ဆိုတယ်။တရဝရီဟာအချိန်ဖြုံးနေကြ။ အချိန်တွင်မှလုံးတဲ့လုံးထိုက်တာတွေအများကြီးကြံပြီးတော့ပြီးအောင်လုပ်နိုင်ကြဘူးလို့သူဆိုလို့ရောစကာလကတော့ဘူးတော့အချိန်ကိုပြန်ပြီးတော့အနိုင်ယူတဲ့ပုဂ္ဂိုလ်မျိုးကတော့တပ္ပုဒ္ဒပစိနေပစိတရဝါရီကိုဖြည့်စည်ပြနေတဲ့အချိန်ကိုသူကပြန်ပြီးတော့ဖြည့်စည်လိုက်နိုင်တယ်လို့ဆိုအဲ့ဒီပုဂ္ဂိုလ်ဟာပဲပုဂ္ဂိုလ်လေဆိုတဲ့ပဟေလိမေကွန်တဖို့ပဲ။နော် ပြန်ပြောရမယ်ဆိုရင်ကာလောကတတိဘူတာနိသဗ္ဗနိဝသဟဒနာအချိန်ဤမိမိနဲ့အတူတကွာသရဝါတွေကိုဝါမျိုးနေတယ်ယောစကာလကတော့ဘူတော်တိုးတော်အချိန်ကိုဝါမျိုးနိုင်တဲ့ပုဂ္ဂိုလ်တယောက်ကတော့သဗ္ဗုဒ္ဓပစိနေပစိသူဟာသရဝါတွေကိုဝါမျိုးနေတဲ့အချိန်ကိုပြန်ပြီးဝါမျိုးနိုင်တဲ့ပုဂ္ဂိုလ်ဖြစ်တယ်လို့ အဲ့ဒီပုဂ္ဂိုလ်ကဘလို့ပုဂ္ဂိုလ်လဲလို့အဖြေထုတ်တဲ့အခါမှာယန္တာပုဂ္ဂိုလ်လို့ဖြစ်ထုတ်တယ်။ဘာကြောင့်လို့ဆိုတော့ယန္တာပုဂ္ဂိုလ်မှာလုံးတဲ့လုံးထိုက်တာတွေသူကပြီးအောင်လုပ်တယ်။ယန္တာဖြစ်သွားရင်လုံးเสียရကြံနေလို့မရှိဘူး။ဒါကြောင့်မို့ယန္တာဖြစ်သွားတဲ့အခါမှာဝုတိတံဇမစရိယမြတ်သောအကျင့်ကိုလည်းကျင့်ပြီးသွားပြီ။နော်
kadang karena dia